မြန်မာနိုင်ငံကိုစားပြုပြီးမဲဆကြဝလာပြိုင်ပွဲဝင်ပြိုင်နေတဲ့အလှမဲမေဘရနီတော်ဟာစင်မြင့်ပေါ်မှာအလှပြလမ်းလျှောက်ရင်းလေကလေးအစင်းမှာခြေခောက်တလို့ဖြစ်ပြီးထိုင်ရက်ကျတဲ့အနေအထားမျိုးဖြစ်သွားခဲ့ပါတယ်ဒီအချိန်လေးမှာယုံကြည်မှုအပြည့်ရှိတာကိုပြသတဲ့အနေနဲ့မေဘရနီတော်ကလက်ခုပ်တီးပြီးရွှေရွှေမြူးမြူးလမ်းပြန်လျှောက်နိုင်တဲ့အတွက်ပြိုင်ပွဲမှာလက်ခုပ်တန်လျင်ညံစီသွားပါတယ်2015ခုနှစ်မဲဆက်ကြဝလာပြိုင်ပွဲကိုအမေရိကန်ပြည်ထောင်စုမှကျင်းပနေပြီးသက်ဆိုင်ရာနိုင်ငံကိုစားပြုအလှမယ်တွေပါဝင်ရှင်ပြိုင်နေပါလေရှင်